အဖွားကိုတူဟာဘန်တစ်ခုအတွင်းသို့ဝင်ရောက်လာပြီးသူမရဲ့ကက်ကိုဘန်ဝန်ထမ်းထံပေးအပ်ခဲ့ပါတယ်ပြီးရင်သူမကကျမဒေါ်လာ90ထုတ်ချင်တယ်လို့ပြောခဲ့ပါတယ်ဒါပေမဲ့ထိုဘန်ဝန်ထမ်းဟာစိတ်တူနေတဲ့ပုံပေါက်နေပြီးဒေါ်လာ100အောက်ထုတ်ယူမှုတွေအတွက်ဆိုရင် ATM ကိုသုံးပါလို့ပြောခဲ့ပါတယ်အဲ့ဒီအခါအဖွားအိုကဘာလို့လဲလို့မေးခဲ့တဲ့အခါဘန်ဝန်ထမ်းကဒါကစီးမြင့်မဲ့အခုတော့နောက်လာမဲ့ဝယ်သူအတွက်နေရာဖယ်ပေးပါလို့ကြမ်းတမ်းစွာပြန်ပြောခဲ့ပါတယ်ဒီတော့အဖွားအိုဟာစက္ကန့်ပိုင်းလောက်တိတ်ဆိတ်နေခဲ့ပါတယ်ပြီးရင်သူမဟာအေးဆေးတည်ငြိမ်စွာနဲ့ OK ဒါကြောင့်ကျမအကောင့်ထဲကပတ်စံအားလုံးထုတ်ချင်တယ်လို့ပြောခဲ့ပါတယ်အဲ့ဒီအချိန်ဘန်ဝန်ထမ်းဟာမျက်လုံးပြူပြီးကြည့်နေခဲ့ပေမဲ့လည်းသူဟာအကောင့်ရဲ့လက်ကျန်ငွေကိုစစ်ဆေးလိုက်တဲ့အခါသူ့ရဲ့မျက်နှာအယောင်ပြောင်းသွားခဲ့ပါတယ်သူမရဲ့အကောင့်မှာဒေါ်လာ3သိန်းရှိနေခဲ့ပါတယ်အဲ့ဒီအချိန်မှာသူဟာခန္ဓာကိုယ်ကိုရိုင်ကဟုတ်ကဲ့အမေအခုချိန်မှာဒီလောက်များတဲ့ငွေသားတွေကျွန်တော်တို့မှမရှိပါဘူးလို့ပြောခဲ့ပါတယ်ဒီတော့သူမကလည်းဒီနေ့ဘယ်လောက်ထုတ်လို့ရမလဲလို့မေးတဲ့အခါသူကဒေါ်လာ9000ထိပေးနိုင်ပါတယ်လို့ပြောခဲ့ပါတယ်အဲ့ဒီအခါအဖွားအိုဟာပြုံးရလိုက်ပြီးကျေးဇူးပြုပြီးကျမကိုဒေါ်လာ9000ပေးပါလို့ပြောခဲ့ပါတယ်အဲ့ဒီအချိန်မှာသူဟာအင်မတန်ရင်ကြီးတဲ့ပြုံးရမှုမျိုးနဲ့ငွေကိုသူ့မထန်ပေးအပ်ခဲ့ပါတယ်ပြီးရင်အဖွားအိုဟာဒေါ်လာ90ယူပြီးသူမရဲ့ပတ်စံအိတ်ထဲကအခုတော့ကြံငွေတွေကိုကျမအကောင့်ထဲပြန်ထည့်ပေးပါလို့ဆိုခဲ့ပါတယ်အဲ့ဒီအချိန်တခန်းလုံးဟာတိတ်ဆိတ်သွားခဲ့ပြီးဘန်ဝန်ထမ်းလေးဟာလည်းတင်ကန်းစာအကြီးအကျယ်ရသွားခဲ့ပါတယ်ဘာကြောင့်လဲဆိုတော့လူသေးလေးစားမှုဆိုတာရယူရမယ့်အရာမဟုတ်ပဲတင် जा ပေးရမယ့်အရာဖြစ်လို့ပါပြီးရင်တက်ကြီးရွယ်အိုတွေကိုဘယ်တော့မှကြမ်းတမ်းစွာမဆက်ဆံပါနဲ့ယနေ့ကျွန်ုပ်တို့အားလုံးအကျိုးခံစားနေရတဲ့စနစ်ကြီးကိုသူတို့ကတိစောက်ပေးခဲ့ကြတာဖြစ်လို့ပါ